ကျွန်တော်ကလေဘယ်မှာချစ်နေရကြာလာပြီစားပြီးတော့တွေ့ရနေကြရပါကျွန်တော်ကမချစ်မိနေရကျွန်တော်အချစ်ကိုလက်ခံနိုင်လားဟဲ့ဘုံမောင်လည်းတခုပြောကြရှိပြောပါဦးပြောတယ်ဘုံမောင်ကထမင်းချက်တော့ဟာသူရေးချက်တယ်ဘာဘူးဘာကျွန်တော်ချက်တယ်လေဈေးလည်းမတော်တော့ဘူးဈေးလည်းမဝတ်တော့ဟောဈေးတော်ကြတယ်မလို့ဈေးဝယ်ကြတယ်မလို့ကျွန်တော်တော့ဟောကျွန်တော်ဈေးလည်းဝယ်တယ်အဝတ်လည်းမလျှော်တော့ဘူးဟောရှော့စရာနာဝယ်မို့ပဲကျွန်တော်လေအဝတ်လည်းကောင်းကောင်းချက်တယ်မိဘူးတော့တေချာလိုက်တယ်သေးတယ်ကျွန်တော်ချစ်ကိုလက်ခံပါဝယ်မို့လေနော်လက်မခံမနဲ့ဒီလိုစကားကြီးပြောပါစားလိုက်တော့မို့ပဲကျွန်တော်ချစ်ကိုလက်ခံတယ်ပေါ့ကျွန်တော်ချစ်တယ်ပေါ့နော်ကျွန်တော်လေဝယ်မို့တဲလုံးဆောက်ရှောက်နေလေလားယူမြေကြသစ္စာရှိရှိနဲ့ပေါင်းမယ်ရက်